သူကတီဘိုကော့ထွားရဲ့တာဖြစ်ပြီးလူအများကသူဟာ Real Madrid ရဲ့အနာဂတ်ဂိုးသမားဖြစ်လာနိုင်တယ်လို့ယုံကြည်နေကြပါပြီဒါပေမဲ့သူဘသူလဲဆိုတာကိုမရှာဖွေခင်မှာဗီဒီယိုကို follow လုပ်ပြီး like လုပ်ဖို့မမေ့ပါနဲ့အခုသူ့ကိုတေချာကြည့်ပါအောင်တည်ငြိမ်ပြီးအာယုံစူးစိုက်မှုရှိပြီးယုံကြည်မှုရှိပါတယ်ဒါကဘောလုံးကစားနေတဲ့ကလေးတယောက်မဟုတ်ပါဘူးဒါကကြီးမားတဲ့အိမ်မက်နဲ့စစ်မှန်တဲ့စိတ်အားထက်သန်မှုရှိတဲ့လူငယ်ဂိုးသမားတယောက်ပါ professional ကွင်းထဲမှာရပ်နေပြီးလက်အိတ်ဝတ်ထားတယ်လို့ပါပဲသူအသက်အရွယ်ထက်အများကြီးကျော်လွန်တဲ့ရင့်ကျက်မှုနဲ့သူ့ရဲ့ဂိုးကိုကာကွယ်နေပါတယ်ကြောက်ရွံ့မှုမရှိဖိအားမရှိစိတ်ပိုင်းဖြတ်မှုသာရှိပါတယ်ကလေးအများစုဟာသူတို့ရဲ့အိတ်ခမ်းတွေကနေအိမ်မက်နေကြပေမဲ့သူကတော့ကွင်းထဲမှာပွဲကိုတင်ယူနေပြီးသူ့ထက်ကြီးတဲ့အရာတစ်ခုကိုရည်မှန်းနေပါပြီလှူရှားမှုတိုင်းကအောင်ရင်မှုသူ့ရဲ့စာလောင်မှုကိုပြသနေပါတယ်ကာကွယ်မှုတိုင်းကသူ့ရဲ့ယုံကြည်မှုကိုထင်ဟပ်စေပါတယ်ဒီနေ့မှာသူဟာကြီးကျယ်တဲ့ကျေပွင့်တယောက်ဖြစ်လာနိုင်ပါတယ်ဘယ်သူမှမသိသေးပေမဲ့တခုတော့သိကြပါတယ်သူမှာစစ်မှန်တဲ့ဂိုးသမားတယောက်ရဲ့အတွေးခေါ်စိတ်အားထက်သန်မှုနဲ့နှလုံးသားရှိပြီးသားပါဒီလူငယ်လေးကိုကောင်းကောင်းမှတ်မိပါဘာလို့လဲဆိုတော့ကြီးကျယ်တဲ့ဇက်လန်းတွေကအမြဲတမ်းတင်းငယ်တဲ့အရာကနေစတယ်လို့ပါပြီးတော့သင်ဟာအသစ်ဆက်ဆက်ဒနာကြီးတစ်ခုရဲ့အဆောက်အကိုမြင်တွေ့နေရနိုင်ပါတယ်